ဝါဆုံးအဆိုးဝါဆုံးတဲ့ပို့ပြီးဆိုးဝါတာကိုတို့ရုံမှာမဲ့ဖွဲ့သီးလို့ပဲကျွန်တော်တို့သိကြရလက်ရှိရှိနေကြတဲ့မျိုးဆက်တွေနော်ကျွန်တော်တို့ရဲ့ရန်သူကတကယ်တလိမ့်ဆန်တဲ့ဆိုးပါတယ်ဒီလိုပြောလို့တို့နာကောင်းနာလိမ့်မယ်တကယ်တလိမ့်ဆန်တဲ့ဆိုးတယ်မိစ္ဆာလို့ပြောရမယ်အဖွဲ့သီးလို့ကျွန်တော်တို့မြင်တယ်ပေါ့နော်ဒီလိုမိစ္ဆာလို့ဒီလိုရက်ဆက်ရုံမှာတဲ့ဒီလိုချမ်းသာတဲ့အဖွဲ့ကြီးမှာခင်ဗျားတို့မွေးတဲ့သားသမီးတွေညတို့ထားခဲ့ဖို့တွေးကြည့်အလောင်းမင်္ဂလာပါ MM မြန်မာရှင်နေမှကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရှင်နေဟာဆိုရင်နေ့စဉ်နေဦးတော်လင်းနဲ့ပတ်သက်တဲ့သတင်းထုတ်သတင်းကောင်တွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်လေးကို subscribe လေးနဲ့ပဲအသိုက်တင်တိုင်းကြည့်အောင်ဘင်းနာက notification ခေါင်းလောင်းလေးကိုပဲနှိပ်ပေးခဲ့ပါနော်ကျေးဇူးသူများကိုသူပဲကျေးဇူးတင်ပါတယ်တွေးကြည့်နော်ခင်ဗျားတို့ဝမ်းနေလိုက်ကြေကွဲလိုက်တောက်ခေါက်လိုက်အဲ့လောက်လေးနဲ့ပြီးမသွားဘူးဒီအခြေအနေတွေတော့မဟုတ်ဒီတက်ဆိုးတဲ့အခြေအနေတွေကိုကျွန်တော်တို့သာရှိဖို့ပြည်သူတွေအားဆိုင်ရမယ်နော်အေးတချို့ကပြောကြတယ်ပြည်သူတွေကတာဝန်ကြီးပါတယ်အော်ပြည်သူတွေကတာဝန်ကြီးပြီဥဆောင်တဲ့လူတွေရဲ့တာဝန်ပဲရှိတော့တယ်လို့ပြောကြတာတွေလည်းရှိတယ်ကျွန်တော်အမြင်တော့ခေါင်းစဉ်အနေနဲ့ပြောမယ်ဆိုရင်ပြည်သူရဲ့ဥဆောင်တဲ့သူရဲ့အဲ့ဒီခေါင်းစဉ်နှစ်ခုလုံးမှာအားနည်းချက်တွေအများကြီးရှိသေးတယ်လိုအပ်ချက်တွေအများကြီးရှိသေးတယ်ကျွန်တော်တို့လုပ်ရအောင်ဒီတူတယောက်ချင်းပြောမယ်ဆိုရင်တော့ပြည်သူတယောက်ချင်းပဲဖြစ်ဖြစ်ခေါင်းဆောင်တယောက်ချင်းပဲဖြစ်ဖြစ်တချို့ကတာဝန်ခြေတာထက်ကိုပုံနေပြီမှန်တယ်ဒါပေမဲ့ပြည်သူအများเนาะခေါင်းဆောင်ဥဆောင်သူအဖွဲ့အစည်းအများနဲ့ချုပ်မယ်ဆိုရင်တော့အဲ့ဒီခေါင်းစဉ်နှစ်ခုလုံးမှာပြည်သူဆိုတဲ့ခေါင်းစဉ်မှာလည်းအားနည်းချက်တွေလိုအပ်ချက်တွေအများကြီးရှိတယ်ခေါင်းဆောင်အဖွဲ့အစည်းတွေမှာလည်းเนาะလိုအပ်ချက်တွေအများကြီးရှိတယ်ကျွန်တော်တို့ပြင်ကြရအောင်မယ်ပြည်သူတွေကတာဝန်ခြေပါပြီလို့ပြောလို့ရှိရင်ကျန်တဲ့အချောင်သမားတွေကပါအဲ့ဒီခေါင်းစဉ်အောင်မှာငြိမ်ပြီးတော့အရင်လဲဘာမှမလုပ်ဘူးခုလဲဘာမှမလုပ်ဘူးသူများတွေကြိုးစားနေတဲ့အချိန်မှာနှောင်လဲဘာမှလုပ်မှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ပြည်သူကတာဝန်ကျေပါတယ်ဆိုတဲ့ဇကားလေးရှိနေလို့အဲ့ဒီအောင်မှာခိုလိုက်နေကြတကယ်တော့တဦးတယောက်ချင်းအနေနဲ့ကြည့်ရင်တာဝန်ကျေတဲ့လူကကျေတာထက်ပိုနေပေမဲ့တချို့ကဘာမှကိုမပါကြသေးတဲ့လူတွေရှိတယ်အေးဒုက္ခရောက်ရင်တော့အခုနာပြောတဲ့မိစ္ဆာတွေလက်အောင်မှာခင်ဗျားတို့ရောခင်ဗျားတို့သားသမီးတွေလည်းရောက်လိမ့်မယ်အားလုံးရောက်လိမ့်မယ်နော်သူတို့ကတော့သူတို့အာနာလက်မလွတ်ရေလုံမှာပဲရှင်းရှင်းပြောရရင်ကျွန်တော်တို့ပြည်သူတွေရဲ့အကြောင်းကိုလည်းသူတို့သိသွားပြီနော်သူတို့အာနာကိုမလိမ့်တဲ့ဘက်လေးနဲ့လွတ်ပေးထားလို့တောင်မရတော့ဘူးဒီကောင်လေးကိုဒီတစ်ချိန်ငါတို့လက်အောက်ရောက်ရင်တော့ခေါင်းကိုအထောင်မခံတော့ဘူးဆိုပြီးနင်းထားမှရမယ်ဆိုတာစစ်ကောင်စီကသိပြီခင်ဗျားတို့ကတော့ခင်ဗျားတို့စိတ်ထဲမှာနာကျင်မှုတွေမုန်းသီးမှုတွေနော်ခင်ဗျားတို့မျောလင်းချက်တွေခင်ဗျားတို့ပြင်ဆင်မှုတွေကပြည်စုံညီမပြည်စုံလိမ့်မယ်။ဟိုဘက်ကခင်ဗျားတို့အပေါ်မှာနာကြီးတယ်။သူတို့အုတ်ချုပ်ချင်တိုင်းသူတို့ဗိုလ်ကြချင်တိုင်းကြလို့မရတဲ့အပေါ်မှာခင်ဗျားတို့ကိုနာကြီးတယ်။ခင်ဗျားတို့နာကြီးတာတဲ့ပို့လိမ့်မယ်လို့ကျွန်တော်ထင်တယ်။ခင်ဗျားတို့ပြင်ဆင်တာတဲ့ပို့လိမ့်မယ်လို့လည်းထင်တယ်။အေးသူတို့အောင်မြင်သွားရင်ခင်ဗျားတို့ပြောပြောနေတယ်တရားကအဆုံးသက်တိုက်ပွဲဆိုတာကနော်သူတို့အောင်မြင်သွားရင်ကျွန်တော်တို့ပြည်သူတွေရဲ့မျောလင်းချက်အဆုံးသက်တိုက်ပွဲဖြစ်သွားနိုင်တယ်။ကျွန်တော်တို့အောင်မြင်မှဒီရုံမာမှုတွေဒီကြမ်းသမ်းမှုတွေကအဆုံးသက်မှာအဲ့ဒီတော့ခင်ဗျားတို့နိုင်ရင်လို့ရှင်အမှန်တရားကတနေ့ကြတော့ပေါ်လာမှာပဲအဲဓမ္မနဲ့အာရမမှာဓမ္မကနိုင်တာပဲဆိုတော့တောင်ပြောမြောက်ပြောအပြောတွေအတွေးတွေခင်ဗျားတို့တွေးမနေကြနဲ့ကျွန်တော်သိရသလောက်တော့လောကကြီးကအမှောင်အားကြီးတဲ့လောကနော်အာရမတွေတိတ်ထွန်းကားတဲ့လောကဓမ္မကိုလိုချင်ရင်တိုက်ပွဲဝင်မှရလိမ့်မယ်ပြင်းပြင်းထန်ထန်ကြိုးစားမှရလိမ့်မယ်အဲ့ဒါမှတကယ်ဒီအကျံဖတ်မှုတွေဒီရုပ်မာမှုတွေဒီဆိုးသွမ်းတဲ့ဘဝတွေကအဆုံးသက်ပြီးတော့ခင်ဗျားတို့လက်ကိုအောင်ပွဲရောက်လိမ့်မယ်ကျွန်တော်ကတော့အဲ့လိုပဲပြောချင်တယ်။နောက်ကျွန်တော်တို့ဗမာတွေရေသာခုံမနေနဲ့တာဝန်မကြေကြသေးဘူး။ပြည်သူလို့ခြုံပြောမယ်ဆိုရင်ပြည်သူလည်းတာဝန်မကြေသေးဘူး။ခေါင်းဆောင်တဲ့အဖွဲ့အစည်းတွေလည်းတာဝန်မကြေသေးဘူး။ကျွန်တော်တို့ပြည်သူတွေလှုပ်ရှားတယ်အများကြီးရှိသေးတယ်။အဲအခုခုဒါစစ်ကောင်စီကဒီလိုမျိုးကြမ်းကြမ်းတမ်းတမ်းရုပ်ရုပ်မာမာတွေလှုပ်လာတဲ့အခါကျွန်တော်တို့ဒေါသတွေထွက်ကြတယ်ကြေကွဲကြတယ်နော်အဲ့ဒီအပေါ်မှာသူတို့လိုပဲလက်တုံ့ပြန်ဖို့ပြောနေတဲ့လူတွေလိုင်းပေါ်မှာရှိတယ်ကျွန်တော်အဲ့ဒီကိစ္စတွေကိုသဘောမကျဘူးခင်ဗျားတို့ကိုသီးခံဖို့ပြောတာမဟုတ်ဘူးတတိထားဖို့ပြောနေတာအဲ့ဒါကစီရေးနိုင်ငံရေးထောင်ချောက်တစ်ခုလို့လည်းကျွန်တော်တို့မြင်တယ်ဘာဖြစ်လို့စီရေးနိုင်ငံရေးထောင်ချောက်တစ်ခုလို့ပြောရသလဲဆိုလို့ရှိရင်ဒီစစ်အုပ်စုကကဘာမှာအကျန်းဖတ်အဖွဲ့အစည်းအဖြစ်နဲ့ကဘာကြီးကတည်ထားပြီးတာ
အဲ့ဒီအုပ်စုကသူတို့ကိုသူတို့လဲအကြမ်းဖက်အဖွဲ့အစည်းဆိုတာသူတို့ကိုသူလဲတိထားပြီးတာခင်ဗျားတို့ကိုဒါလိန်ရမယ်ထင်လို့တချိန်ကလိန်ရတာသူတို့ကိုသူတို့အကြမ်းဖက်အဖွဲ့အစည်းမှန်တိထားပြီးတာကဘာကြီးကလည်းသူတို့ကိုအကြမ်းဖက်အဖွဲ့အစည်းလို့တိထားပြီးတာအခုကြတော့သူတို့ကဘာဖြစ်သွားလဲဆိုတော့သူတို့ဒီအနာသိမ့်ဖြစ်စဉ်နောက်မှာနော်သူတို့တွေဖုံးနိုင်မဖိနိုင်ဟိုဒေသမှာဒီဒေသမှာမဟုတ်တော့ဘဲနဲ့ဒေသစုံမှာသူတို့ရဲ့ရက်ဆက်တန်းကြုံမှုတွေကနော်လဲပြင်းမှာဆင်သွားသလိုထင်ရှားသွားပြီအဲ့ဒီတော့သူတို့ကဘာဖြစ်လာလဲဆိုတော့သူတို့ရက်ဆက်တန်းကြုံတယ်ဆိုတာကိုပြည်သူကလည်းသိသွားပြီအကြမ်းဖက်အုပ်စုဆိုတာကိုပြည်သူကလည်းသိသွားသိချင်းသုံးမျိုးသူတို့အကြမ်းဖက်အုပ်စုဆိုတာကဘာကြီးကလည်းသိသွားပြီသူတို့ကိုယ်တိုင်ကလည်းသိတယ်ကျွန်တော်တို့ပြည်သူကလည်းသိသွားပြီနော်ကျွန်တော်တို့ပြည်သူနဲ့အဲကျွန်တော်ပြောချင်တာကျွန်တော်တို့ပြည်သူနဲ့ကဘာကြီးကလည်းသူတို့အကြမ်းဖက်အုပ်စုဆိုတာကိုသိသွားပြီဆိုတာကိုလည်းသူတို့ကသိသွားပြီနော်အဲ့လိုသိသွားတော့သူတို့ကမထူးချဲချဲတာကျွန်တော်တို့ကပါအကြမ်းဖက်တွေဖြစ်အောင်သူတို့ကမြှူဆွဲပြီးထောင်ချောက်ဆင်တာသူတို့ရဲ့ဒီလောက်ရက်တွေအပေါ်မှာလာခဲ့ဒီမှာငါတို့ကလည်းမင်းတို့လိုလက်တုံပြန်ပြမယ်ဆိုပြီးတော့ line နေပေါ်မှာခင်ဗျားတို့အဲ့ဒီလိုလက်တုံပြန်ပြကြမယ်သူတို့လိုပဲရက်ဆက်ချမ်းချုပ်တဲ့အပြုတ်မှုတွေနဲ့ဆက်ဆံကြမယ်ဆိုရင်အဖြစ်ကြီးကဘာကြီးမှာကျွန်တော်တို့ကလည်းသူတို့နဲ့မချားတဲ့အဖွဲ့ကြီးတွေပါတကယ်လို့များကျွန်တော်တို့တွေလက်ထဲကိုဒီတိုင်းပြည်ပြန်ရောက်သွားရင်လဲဒီလိုပဲဖြစ်သွားမှာပါလို့ကဘာကြီးကတွေးစရာဖြစ်သွားစီရေးနိုင်ငံရေးထောင်ချောက်ဆင်းတာနော်ရှင်းရှင်းပြောရင်တော့ခြိတွန်းတဲ့ကိုခင်ဗျားတို့ကပါဆွဲချဖို့လုပ်တာအဲ့ဒါတတိထားပါစိုးစိုးဝါးဝါလက်တုံပြန်တာတွေနော်လိုင်းပေါ်မှာစီးမဲ့ကမ်းမဲ့ပုံသဏ္ဍာန်ဖန်တီးတာတွေမလုပ်ကြနဲ့ကျွန်တော်တို့ကဒီရုပ်မာမှုတွေဒီအကြမ်းဖက်မှုတွေကိုမြင်ရင်ကျွန်တော်တို့ဒီဟာတွေကိုဒါတွေကိုဘလောက်ထိအားစိုက်ပြီးရှင်းထုတ်ရမယ်ဆိုတာကိုအာယုံစိုက်ပါစစ်ရေးမှာစစ်ဟာလက်နက်ကင်တိုက်တာဖြစ်လို့ကြမ်းတမ်းတဲ့သဘောရှိပေမဲ့စစ်မှာလည်းစစ်ရဲ့ယဉ်ကျေးမှုရှိတယ်။နော်အဲ့ဒီစစ်ရဲ့ယဉ်ကျေးမှုအတိုင်းကျွန်တော်တို့တိုက်စရာရှိတာဂျန်သူကိုစစ်မြေပြင်မှာတိုက်စရာရှိတယ်တိုက်ပါ။ဖမ်းမိလာတဲ့စစ်တုံးပန်းတွေကိုစစ်တုံးပန်းတွေရဲ့ကျင့်ဝတ်နဲ့အတိုင်းကျင့်ကြံဆက်ဆံကြပါကျွန်တော်အဲ့ဒါလေးတော့တတိပေးခြင်းနဲ့အဲ့ဒါစိုးရိမ်လို့ပါဒီအပိုင်းမှာပြည်သူတွေပောက်ကွဲနေတယ်ဒီလိုတွေပောက်ကွဲပြီးတော့သူတို့ဆင်ထားတဲ့ထောင်ချောက်ထဲဝင်သွားလိမ့်မယ်ကျွန်တော်တို့ပါအကြမ်းဖက်အသွန်ဖြစ်သွားလိမ့်သူတို့ကတော့မထူးခြားတော့ဘူးကဘာကြီးကသူတို့ကိုအကြမ်းဖက်ဆိုတာတိသွားပြီပြည်သူကလည်းတိသွားပြီအေးငါတို့လိုမင်းတို့ပါဖြစ်အောင်လုပ်မယ်ဆိုတဲ့စီရေးနိုင်ငံရေးထောင်ချောက်ဖြစ်တယ်လို့လည်းကျွန်တော်မြင်လို့ပါတနည်းအားဖြင့်တော့အဲ့လိုမဟုတ်ရင်တောင်မှသူတို့ကဒါလူလူကိုအကြောက်တရားပေါ့ခါတိုင်းသူတို့အသုံးပြုနေကြအကြောက်တရားဖန်ပြီးဖို့လုပ်တာဖြစ်တယ်ပေါ့နော်အဲ့ဒါဆိုတော့ကျွန်တော်တို့ကပို့ပြီးတော့調査တိုက်ခိုက်ကြမယ်ပို့ပြီး調査တိုက်ပွဲဝင်ကြမယ်အဲ့ဒီတိုက်ပွဲဝင်တဲ့လူတွေကိုလည်းတိုက်ပါတိုက်ပါမတိုက်သေးဘူးလားမတိုက်သေးဘူးလားနဲ့နောက်ကနေဝိုင်းပြီးတော့ဖိအားပေးနေတဲ့သူတွေကလည်းစစ်ဆိုတာကကြည်ရှိမှတိုက်လို့ရတာတနတ်ရှိမှတိုက်လို့ရတာဆိုတာကိုသိပြီးတော့ဝိုင်းကူဖို့လုပ်ကြပါမတိုက်သေးဘူးလားမေးပြီးမေးရုံနဲ့တင်ခင်ဗျားတို့တာဝန်မကျေဘူးနော်အလုံးလုံးနေတဲ့လူကိုမလုံဘူးလားမလုံဘူးလားမေးနေမဲ့အစားနော်ကူရင်နဲ့ဘာကူရမလဲဆိုတာမေးရင်းနဲ့မှခင်ဗျားတို့ခိုင်းနေတဲ့အလုပ်တွေကိုလည်းခိုင်းကြပါအေးအထက်ထပ်ပြောလိုတာကတော့ပောက်ကွဲမှုတွေကိုသတိထားကြပါဒါကထောင်ချောက်ဖြစ်သွားလိမ့်မယ်ကျွန်တော်တို့တွေကဒါကဒေါ်လန်ရေးပါလက်စားချေတဲ့ပွဲမဟုတ်ဘူးသူတို့ရဲ့ရုပ်မာမှုတွေကိုကျွန်တော်တို့ပြန်ပြီးလက်စားချေဖို့မလိုဘူးနော်ဒါကဒေါ်လန်ရေးဒီလိုရက်ဆက်ချမ်းကျုံမှုတွေနော်ဒီလိုလူမဆန်တဲ့အပြုတ်အမှုတွေနော်အဲ့ဒီအပြုတ်အမှုတွေနဲ့ဒီပြင်းထန်နေတဲ့အစိုးရအဖွဲ့နောက်စနစ်အဖွဲ့အစည်းတွေအဲ့ဒီစနစ်တွေကိုဖြိုချဖျက်ဆီးပြစ်ပြီးတော့လူသားဆန်တဲ့အဖွဲ့အစည်းတွေအုပ်ချုပ်ပြီးတော့လူသားဆန်တဲ့စနစ်တွေနဲ့ဒီတိုင်းပြည်ကြီးကိုလူသားဆန်တဲ့တိုင်းပြည်ကြီးဖြစ်ဖို့ကျွန်တော်တို့ဥပြင်ပြောင်းလဲမှုအတွက်ဒေါ်လာရေးလုံနေကြတာသူတို့ရဲ့ရက်ဆက်ကြမ်းကြုတ်မှုတွေရုံမာမှုတွေကိုကျွန်တော်တို့ပြစ်ဒဏ်ပေးရုံလက်စားချေရုံလုံနေတဲ့ဟာမဟုတ်ပါဘူးအဲ့ဒါကြောင့်သတိထားပါဒါကဒေါ်လာရေးပါလက်စားချေတဲ့ပွဲမဟုတ်ဘူးနော်ဒီလိုမျိုးဟိုဒီလိုမျိုးအကျဉ်းဆိုးတွေလဲကျွန်တော်တို့စီမှာဟိုရှင်တန်ကူးဆက်သွားလိမ့်မယ်အကျွန်တော်တို့စိတ်တွေကိုထိမ့်ပါ break out ပါကျွန်တော်အဲ့ဒါလေးတော့တတိပေးခြင်းနဲ့ဒါအများကြီးတတိထားရမယ်အချက်ထဲမှာပါတယ်နော်တကယ်တော့စစ်တပ်ကတချိန်ကသူလိန်ခဲ့ညာခဲ့တာတယ်လှည့်ပြားလို့ရတယ်ပြည်သူအများစုကိုလှည့်ပြားပြီးတော့သူအုပ်ချုပ်ခဲ့တာအဲ့ဒီအုပ်ချုပ်မှုကိုပြည်သူကနားလည်သွားပြီဒ
တတိုင်းပြည်လုံးကတည်သွားပြီဆိုတဲ့အချိန်မှာအခုတတိုင်းပြည်လုံးကနောက်ဆုံးလမ်းစဉ်ရွေးပြီးလက်နက်ကင်ဒေါ်လာနေကြတဲ့အခါမှာသူကအကြက်သေးကိုရင်ဆိုင်လာရတယ်။အဲ့ဒီအကြက်သေးကိုဖောက်ထွက်ဖို့ရှင်းရှင်းပြောရင်ဇက်လန်းဇက်ကွက်တွေခင်ဗျားတို့ရုပ်ရှင်တွေပြဇက်တွေထဲမှာကြည့်ဘူးမှာပဲ။နော်။ဒီဘီလိန်တွေကဒီလူဇိုးတွေလူမိုက်တွေကသူတို့ရဲ့ထွက်ပေါက်တွေကြက်သေးလာတဲ့အခါသူတို့ကနောင်တရရမယ်အစာပို့ပြီးတော့မိုက်လုံးကြီးကြတယ်။ပို့ပြီးတော့ရက်ဆက်ကြမ်းကြုံမှုတွေလှုပ်လာကြတယ်။တကယ်တော့အဲ့ဒါကသူတို့အကြက်သေးဖြစ်လာတာ။သူတို့ကြာရှုံးလူနေနေဖြစ်လာတာကိုပြတာပဲ။တကယ်လဲခင်ဗျားတို့မြင်တဲ့အတိုင်းပဲ။နော်။အခုခဏပြောခဲ့တဲ့ဒီစစ်တပ်ကတိုက်ရိုက်ခိုက်ရရှိတာမဟုတ်ဘူးလက်နက်ခဲရန်အားကောင်းတာသူတို့တိုက်ရိုက်ခိုက်ရမရှိဘူးလက်နက်သူရင်သူတို့ကလွယ်လွယ်ကူကူလေးအရှုံးပေးရမယ်အုပ်စုစစ်တပ်လိုတာအမြင်ခံထားတာသူတို့နဲ့လက်နက်အင်အားတူဖို့ပဲလိုတဲ့တော့ဘာစစ်ပညာမတော်ကြီးကြီးမားမားမလိုတလောက်ဒါအရန်တူကိုအထင်သေးတာမဟုတ်ဘူးကျွန်တော်တို့အရန်ကြီးအထင်ကြီးနေမှာဆိုလို့ပြောတာလက်နက်ခဲရန်တာသူရင်လွယ်လွယ်ကူကူလေးရှုံးတယ်အခုမြောက်ပိုင်းမှာကြည့်လက်နက်ခဲရအောင်မအလုံးစုံသူတို့လိုလေချောင်းနေပါတယ်တူသေးတာမဟုတ်သေးဘူးလက်နက်ကြီးလက်နက်ငယ်တွေကိုကင်တွယ်ပြစ်ခတ်နိုင်တယ်ခဲရံပေါ်တယ်အဲ့လောက်ပဲရှိတယ်အဲ့လာတောင်မှသူတို့မိနစ်ပိုင်းနာရီပိုင်းလေးနဲ့စခန်းတွေလက်လွတ်ဆုံးရှုံးလိုက်ရလောက်အောင်ဒီသူတို့တွေတိတ်ပြီးတော့ညံပြင်းတယ်စုပ်ပြတ်တက်နေတဲ့ဒီစစ်အုပ်စုပြက်လူပြက်ချင်းဖြစ်နေလို့ပို့ပြီးတော့မိုက်ပြချမ်းပြရုံမှာပြနေတကယ်စစ်တပ်ကပြက်စီးတော့မှာနော်အဲ့ဒီအချိန်မှာကျွန်တော်တို့တွေညင်ညွတ်ကြဖို့ပဲလို့ခဏကလည်းညင်ညွတ်ကြဖို့ပြောရင်ပြောရင်းနဲ့တခါတရံလဲနော်အားမလို့အားမရအခြေအနေတွေမှာတယောက်တယောက်လက်ညှိုးပြန်ထိုးကြရင်ကျွန်တော်တို့တွေကပြန်ပြန်ပြီးကွဲလာကြတယ်အဲ့ဒါတွေလည်းသတိထားဖို့လိုကြလိမ့်မယ်နော်ရန်သူကပြိုတော့မဲ့အချိန်မှာကျွန်တော်တို့ချင်းကပို့ပြီးတော့အားပြိုင်မှုတွေကလည်းအချိန်ကောင်းလာတယ်ဘတ်တွေကွဲလာတယ်အဲ့ဒီဘတ်ကွဲလာတဲ့အခြေအနေတွေမှာရန်သူကတတ်ရှုသွေးကွဲမှုကြောင့်လဲပါကောင်းပါမယ်